အိမ်နောက်တိုင်းဒေသကြီးဝန်ကြီးချုပ်နဲ့အဖွဲ့အားလူမှုရေးရာဝန်မျိုးကြီးတွေပါဝင်စစ်ကောင်စီထိန်းချုပ်ထားနိုင်သေးတဲ့နေရာတွေမှာလူဦးရေစရင်ကောက်ယူနေတာဟာဆရာနာရှင်စန့်ကျင်သူတွေကိုပုံမဖိနှိပ်နိုင်ဖို့လှုပ်ဆောင်နေတာဖြစ်လို့ပြည်သူတွေအနေနဲ့မပူပေါင်းကြဖို့တော်လိုင်းရင်အင်အားစုတွေကတိုက်တွန်းပါတယ်။ရွေးကောက်ပွဲလုပ်မယ်လို့တွင်တွင်ပြောနေတဲ့စစ်ကောင်စီကလူဦးရေစရင်ကောက်ယူမှုတွေကိုဇန်နဝါရီ9ရက်နေ့ကစလို့ကြဲကြဲပြက်ပြက်လှုပ်ဆောင်လာပြီးရွေးကောက်ပွဲအတွက်မဲစရင်ကောက်တာ၊တကောင်စရင်ကောက်တာ၊လူဦးရေစရင်ကောက်တာ၊မှတ်ပုံတင်အစ်စ်တွေလှုပ်ဖို့ကောက်တာစသဖြင့်မြေပြင်မှာအမျိုးမျိုးပြောဆိုပြီးကောက်ယူနေကြပါတယ်။စစ်ကောင်စီရဲ့အခုလိုလှုပ်ဆောင်နေမှုတွေဟာသူတို့ကိုတံပြန်တိုက်ခိုက်နေတဲ့မြို့ပြပျောက်ကြားလူငယ်တွေကိုပိုက်စိတ်တိုက်ဖမ်းဖို့လှုပ်ဆောင်နေတာဖြစ်တယ်လို့ရန်ကုန်ယူဂျီအဆိုစီယေးရှင်း YUA ကပြောရေးဆိုခွင့်ရှိသူဆရာကျောင်းကအခုလိုပြောပါတယ်။အမျိုးသားပြောက်ကြားနေတဲ့မြို့သားပြောက်ကြားကိုဆက်ဆက်တဲ့လူအဲဒီလိုလူတွေကိုဟိုပိုက်စိတ်တိုက်ဖမ်းဖို့လိုပဲယူဆတယ်။အဲနောက်ဆုံးဖမ်းခြင်းမဖမ်းခြင်းဆိုရင်တော့မှဟိုမြို့သားပြောက်ကြားအနေနဲ့ရောပါဝင်ဝင်ရင်သူအနေနဲ့ရောဟိုအရန်ကိုမှဘယ်လိုပုံမလဲခက်ခဲသွားဖို့သူညစီတောက်တော့ကြည့်လို့ရပါမယ်ပေါ့ပြီးတော့ဟိုကျိုးလို့ရဆိုတော့ဒါတည့်ရချင်းစီပူတင်းအောင်ဖြစ်လိုက်တဲ့သဘောပါပဲအဘလူနီးနေပဲဖြစ်ဖြစ်ပေါ့ကိုပါဝင်လို့ရမယ်အနီးလမ်းမှန်တဲ့များနဲ့ဒီ process ကြီးကိုဟိုမဖြစ်အောင်လို့ဝိုင်းဝန်းမီတာစီပေးပေါ့တာစီပေးလို့မရရင်တော့မှခုနပြောသလိုဖြစ်နိုင်တဲ့နီးလမ်းနေနဲ့အကုန်လုံးဝင်ပါသွားရင်တော့ဒီအချိန်ဟောင်းကတိုင်းတာတစ်ခုစီတက်သွားမှာရန်ကုန်မြို့မှာဆရာနာရှင်စန့်ကျင်ရေးလှုပ်ရှားမှုတွေလုပ်နေတဲ့တက္ကသကျောင်းသားဟောင်းများအင်အားစုမှကိုနန်းလင်းကတော့စစ်တပ်လုံးတမျှဟာပြည်သူကိုကောင်းညို့ပြုတဲ့ကိစ္စတစ်ခုမှမရှိဘဲကောက်ယူရရှိတဲ့အချက်လက်တွေနဲ့ပြည်သူကိုဖိနှိပ်မှာဖြစ်တယ်လို့အခုလိုမှတ်ချက်ပေးပါတယ်။ဘလို့ထိန်းချုပ်ဖို့အတင်းကျပ်စ조사နေတဲ့မျိုးပြเนาะဒူရီစင်ရင်တွေကိုဒါကောက်ယူပြီးတော့မှဒါမဲလိန်ဘွဲအတွက်เนาะအတူရောင်ရွေးကောက်ဘွဲအတွက်ဂျိုတင်ပြင်ဆင်လာတဲ့ခြေလမ်းဖြစ်တယ်။ဒါအပြင်ထပ်ပြီးတော့မှဟလာဒီမျိုးပြတွေမှာရှိနေတဲ့เนาะဒေါ်လာအင်အားစုတွေစီရီယံအဲဒါမှာပါဝင်ခဲ့ကြတဲ့เนาะကျွန်တော်တို့ဒါနိုင်ငံဝန်ထမ်းတွေကျောင်းသားတွေပိုလီယာဝန်ထမ်းတွေစသဖြင့်တော့လူတွေကိုထိန်းချုပ်ဖို့ဖိနှိပ်ဖို့စူးစမ်းလာတာပဲဖြစ်တယ်။ဒါနဲ့ဆက်ဆက်တဲ့မိသားစုဝင်တွေကိုစောက်ကြည့်ထိန်းချုပ်ဖို့စူးစမ်းလာတာဖြစ်တယ်လို့ကျွန်တော်တို့ကဒီလိုပဲမြင်တယ်။ရှင်းရှင်းပြောရရင်ဗျာစားကစားရေးလို့ပေါ့ဒီ online ပေါ်ကဝေး money ငွေလိမ်တဲ့သူတွေနဲ့အတူတူပဲเนาะကျွန်တော်တို့မှတ်ပုံတွေနံပါတ်လေးဖြည့်ပါအောင်ပင်ကုတ်လေးဖြည့်ပါအောင်ဆိုပြီးတော့ဒါငွေလိမ်တဲ့သူတွေနဲ့အတူတူပဲအခုလည်းပြည်သူတွေရဲ့လာဒီမှတ်ပုံတင်အချက်လက်တွေကောင်စင်းအချက်လက်တွေဒီ data တွေကိုအသုံးပြုပြီးတော့ပြည်သူတွေရဲ့လွတ်လပ်ခွင့်တွေကိုဖိနှိပ်ဖို့စူးစမ်းလာတာဖြစ်တယ်เนาะပြည်သူတွေရဲ့ data ကိုတလဲအသုံးချပြီးတော့သူတို့နိုင်ငံရေးအကျိုးအမြတ်အတွက်เนาะသူတို့ရဲ့ဒါအကျိုးစီးပွားအတွက်အသုံးပြုလာမှာပဲဖြစ်တယ်ဒါကရှင်းနေတာပဲစစ်ကောင်စီလုံးမဲ့ရွေးကောက်ပွဲကိုလက်မခံကြောင်းအမျိုးသားညီညွတ်ရေးအစိုးရနဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတချို့ကထုတ်ဖော်ပြောကြားထားပြီးတော့စစ်ကောင်စီကတော့လက်နက်ကိုင်စစ်သားတွေနဲ့လိုက်လံကောက်ခံနေပါတယ်မကွေးတိုင်းပခုတ်ကူမြို့နယ်မှာဇန်နဝါရီ10ရက်နေ့အထိမြို့ပေါ်ရက်ကွက်6ခုကိုစစ်ကောင်စီကလူရည်စင်းကောက်သွားပြီးမကောက်ခင်ညမှာလျှက်စစ်မီးဖြတ်ပြီးလုံခြုံရေးအစီအစဉ်လုပ်တာလမ်းတစ်ဖက်စီမှာလုံခြုံရေးချတာတွေလုပ်တယ်လို့ပခုတ်ကူမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့မှတာဝန်ရှိသူတဦးကပြောပါတယ်ကောက်တာတော့အဲ့ဒီဟိုဟာတွေနဲ့လူလူလုံခြုံရေးပါတယ်လုံခြုံရေးအပြည့်နဲ့လမ်းတိုင်းလမ်းတိုင်းမှာလုံခြုံရေးထားပြီးကောက်တယ်ပြီးတော့ရဲဝတ်တွေနဲ့မြို့သူမြို့ပါတယ်ဆိုဝန်ထမ်းတွေဖြစ်ပုံများတယ်ဒီလောက်ကဝန်ထမ်းတွေယူကောက်ပုံဝန်ထမ်းတွေနောက်ထွေးဝန်ထမ်းတွေအဲ့ဒါမျိုးနဲ့ကောက်တာရှိတယ်အဲ့ဒါဆိုအင်းဒီမှာတော့ဒီအင်းအောင်စင်းတဲ့ဆင်းရဲရမမမမနဘန်ကန်ကြောင်းတွေပါလေတော့လက်မထူခိုင်းနေလို့ကြားတယ်ဒီလိုလိုလေးအဲရဲကိုစစ်တော့တော့သူဝှစ်ဆောင်နေတဲ့တော့ထိုင်ပြီးတော့စောင့်နေရဲအဲလိုလမ်းထည့်တွေပါဒီမှာလက်ဖက်တန်းတွေပါရှင်နေအဲ့ဒီကနေသူတို့အပြေဝစောင့်နေတော့တလန်းလမ်းတိုင်းလမ်းတိုင်းမှာဒီဘက်ဒီဘက်လမ်းထည့်ကစောင့်ရင်ဒီဘက်မှာတောင်ဘက်လမ်းထည့်ကစောင့်ရင်အဲတခြားတလန်းမှာကျမြောက်ဘက်လမ်းထည့်ကစောင့်နေနောက်ဘက်ပိတ်ပြီးတော့စောင့်စောင့်တာမျိုးပေါ့နောက်ပြီးတော့သူဒီနေ့ကောက်မယ်ဆိုလို့ရှင်ညာဘက်လောက်မှာသူရှိရောက်တယ်မိဖြတ်တယ်မိဖြတ်ပြီးတော့အဲ့ဒီညကလေးကဘုလည်းပြန်ကောက်မယ်ဆိုဒီနေ့လိုညကလေးကဒီဟိုလုံနေရှင်လုံလုံရေကိုသူအဲ့ဒီရောက်ွက်တော့ပြီးဝလုံနေရှင်ရန်ကုန်တိုင်းတွင်းကတောင်တကုံနဲ့လှိုင်သာယာမြို့နယ်တွေကိုမင်းကဇန်နဝါရီ10ရက်နေ့မှာစစ်ကောင်စီရဲ့အုပ်ချုပ်ရေးအဖွဲ့ဝင်တွေကလူဦးရေစီးရင်လာကောက်သွားပါတယ်ဒီသားငယ်တွေကိုဆက်သွယ်မေးမြန်းမှုအရစီးရင်လာကောက်သူတွေမှာတကောင်စီးရင်နေတပါးတည်းပါလာပြီးတော့အိမ်မှာရှိတဲ့တကောင်စီးရင်ပြခိုင်းကတိုက်ဆိုင်စစ်ဆေးပြီးလက်မှတ်ထိုးခိုင်းတယ်လို့သိရပါတယ်လိုင်တရာမြို့နယ်မှာနေထိုင်တဲ့ဦးဝင်းမြိုင်ကသူ့အိမ်ကိုလူရည်စင်းကောက်ယူခဲ့မှုအတွေ့အကြုံကိုခုလိုပြောပြထားပါတယ်။မရှိအိမ်မှာမိဘနေထိုင်နေတယ်။အောင်စင်းကိုပြည်ရပြည်ရတော့ကျွန်တော်တို့မှာဆိုတော့ဒီနောက်ဒီဝင်ကသူ့ဘောတဲ့ရောက်ရှိရှိတယ်။အဲဒီရိုက်ထားတယ်အဲဒီနောက်ဆုံးဝင်တယ်ဒီထဲရောက်နေ
်ပုံစံဆက်ပုံစံ66ကကြီးပေါ့အဲဒီတော့ဆင်းပုံစံ green ရိုက်ထားတာပါလာပါလာရပေါ့နော်ပါလာရဆိုတော့အိမ်တိုင်းတွေပါလာတာပေါ့နော်ပါလာတဲ့အချိန်မှာနံပါတ်ရတော့ဟိုဒီနောက်ဆုံးဝင်ရောက်နေတာပေါ့နော်အဲဒီမှာနံပါတ်ထုတ်ပြရပုံလားပုံလားနော်ဟိုနေရာမှာဒီမင်းလေးပြောလဲရှင်တဏ္ဍာရွေတွေ့ရှိတဲ့ဖြစ်ဒီရှင်းလေးကိုဖြစ်ပြီးပေါ့နော်အဲအဲ့လိုအဲ့လိုပြောတာရှင်မြို့သားညီညွတ်ရေးအစိုးရ NUG ကတော့စစ်ကောင်စီရဲ့လူဦးရေစီးရင်ကောက်ယူနေမှုမှာပူးပေါင်းပါဝင်တဲ့ဝန်ထမ်းတွေကိုအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်နဲ့ပြင်းပြင်းထန်ထန်အရေးယူမယ်လို့ဇန်နဝါရီ9ရက်နေ့ကသတိပေးထားပါတယ်။တနင်္သာရီတိုင်းလောင်းလုံမြို့နယ်မှာတော့လူဦးရေစီးရင်လိုက်ကောက်နေတဲ့စစ်ကောင်စီတပ်နဲ့အဖွဲ့ကိုဒေသခံကာကွယ်ရေးအဖွဲ့တွေကဇန်နဝါရီ9ရက်နေ့ကဝင်ရောက်တိုက်ခိုက်ခဲ့လို့ရဲတအူးတေဆုံးပြီးစစ်သားတအူးဒဏ်ရာရသွားပါတယ်ခင်ဗျာ။